ဖွဲ့ကိုသားပြုနဲ့တက်လာခဲ့ကြတာလေ။ဟင်ဘသူတွေဘသူတွေတက်လာတယ်။ NCA ရှင်းနေတော့အခမ်းအနားကြီးကိုကြီးကြီးကျယ်ကျယ်လောက်ပြီးတော့ဘယ်လက်နက်ကန်အဖွဲ့စီတက်လာတယ်။အဲ့လက်နက်ကန်အဖွဲ့စီရောဘယ်အဖွဲ့စီရနေကိုသားပြုပြီးတက်လာတာလဲ။ကျွန်တော်တို့ယုံတာရှိတယ်ကျွန်တော်ကကရင်တိုင်းရင်းသားပြန်တိုင်းတာတယောက်အနေနဲ့ယုံတဲ့လူရှိတယ်။ကျောင်းငယ်ငယ်တုန်းကကာတွန်းတွေကကာတွန်းဖတ်တဲ့ကာတွန်းစာအုပ်တွေထွက်တာရှိတယ်။စင်ရွှေကောင်းမြောင်ဆိုတာဟုတ်လား။ကရင်ရွှေကောင်းမြောင်ကောင်တက်သွားတယ်။နော်။ဒါတူပါစီနဲ့ကိစ္စနဲ့သူတွားတယ်တွားမယ်။ဒီ NCA ကရင်ကိုစားပြုနဲ့တွားတာတော့မဟုတ်ဘူး။နော်။ဒါသူ့ရဲ့ personal ကိစ္စနဲ့သူဘောတော်မိုင်းမမယ်။ယုံဖို့ကောင်းတယ်။တိတ်ခါလေးကြားတယ်ကရင်အတွက်နော်။မထနောက်ခါဒီအာနာရှင်နဲ့ပတ်တွေ့မယ်ဆိုရင်ခင်ဗျားတို့ကရင်အင်းကြီးဝတ်မသွားကြနဲ့ဗျာယုံဖို့ကောင်းတယ်ခင်ဗျားတို့ကရင်ဖြစ်ပြီးတော့ခင်ဗျားတို့ယုံဖို့ကောင်းတယ်ရွှေကောင်းမြောင်ရွှေကောင်းမြောင်ရွှေကောင်းမြောင်မူတူစီဖို့နော်ခမရတို့ NCA လက်မှတ်ထိုးလာခဲ့တာမှန်တယ်လက်ခံပေးလို့ရတယ်ခမရတို့ကရင်တိုင်းသားတမျိုးသားလို့ခမရတို့ဝေဝမ်းသွားစီတဲ့ပုံစံမျိုးနဲ့ခမရတို့သွားတာသူကရင်ကခမရတို့ဒီအာနာရှင်နဲ့ပတ်သက်လာပြီးပြက်ပြက်သားသားကိုဒီ NCA ကိုပြက်ပြက်သားသားကိုငင်းဆန်လာပြီနော် NCA လက်မှတ်ရေးထိုးရတဲ့ကိစ္စကပြက်ပြက်သွားပြီဆိုတာဒါအလုံးဘလူစောတော်နီကကြော်ညာထားပြီးပြီနော်အဲ့ဒီထဲမှာဟိုအဲ့ဒီမှာပြက်တာကလာတက်နေသေးတယ်သိလားဟိုတလုံးကကေယူနဲ့ကော်တူးလေးနော်ညင်ညင်နန်းနန်းနဲ့သွားမယ်ကိစ္စဟုတ်လားအခုပြက်တာကတက်တယောင်ယောင်နဲ့ကြည့်လိုက်တော့အဲ့ဒီကောင်တွေကဟုတ်လားလူငယ်လေးတွေလူငယ်လေးတွေအဲ့ကောင်တွေကဘူးမသိဘာမသိတဲ့ကောင်တွေပါဆောက်ဘဟုတုတ္တမမရှိရဲ့ပေါ့မင်းလက်နဲ့ကြိုင်ထိုင်းညောက်ကြွညောက်ကြွဖြစ်နေတာတော့ကော်တူလေးကော်တူလေးစခန်းဟိုကတော့ဘယ်လိုပြောမလဲနေကြုံပြီးတော့စခန်းပုံစံတော့မကြပါဘူးတဲလေးတွေထိုးပြီးတော့နေကြတာပေါ့ကော်တူလေးတွေကတတ်မှလေးတဲ့မှာတွားပြီးတော့ဟုတ်လားအဲ့ဒါကိုကဲယူကိုစားပြူလာဘာလားတော့မသိဒီကောင်တွေကကြည်လိုက်တော့ဒီကောင်တွေမှာစာတတ်မဲ့ပုံစံလည်းမရှိဘူးเนาะစခန်းသိမ်းလိုက်တယ်လက်နဲ့လေးဘယ်နဲ့လဲမိသွားတယ်လှုပ်လိုက်တယ်ကြည်တော့ကရင်နေပြီအတူတူပဲเนาะခွေးစိတ်ပေါက်နေတဲ့ကောင်တွေအဲ့ဒီကောင်ဘာထူးလဲမင်းတို့ကရင်ချင်းပြန်တိုက်မယ်ဆိုရင်ဘာထူးမှလဲမင်းတို့အာနာရှင်နဲ့တပ်ပေါင်းလိုက်တယ်မင်းတို့ကအာနာရှင်ပုံငါမဆန်နေဘူးလားဒါဖြစ်တင်လားမဖြစ်တင်ဘူးလားပြန်စင်းစားမင်းတို့ပြန်စင်းစားကြအခုဒီဒေါ်လာရင်းမှာအစိမ့်စိမ့်မုံမွားဖြစ်နေတာတစ်မျိုးကိုယ်ကရင်ချင်းချင်းမှာပြန်ပြီးတော့ထပ်ကွဲနေတာကတစ်မျိုးမင်းတို့လက်နဲ့ကြိုင်လာပြီးတော့ဗာဖြစ်တယ်ဟိုဘယ်လိုပြောမလဲဆိုတော့တွဲတွေကြွနေတဲ့ပုံစံမျိုးမှရှိရယ်နော်ဒါတွေကမဖြစ်သင့်ဘူးမင်းတို့သေချာပြန်စဉ်းစားကြဒီအချိန်မှာအာနာရှင်ကိုညီညွတ်နဲ့ပူပေါင်းတိုက်ထုတ်ရမယ်အချိန်တနာလီတပြပြနဲ့နော်အင်အားကြီးတိုင်းအနိုင်ကျင့်ဖို့ကြမယ်ဆိုရင်
ตาอนาชินตอลานี่แหละเฉยหมอกตอลานเนี่ยปုံสันမျိုးမဟုတ်ဘူးမင်းတို့เนี่ยอนาชินเนี่ยบากว่ารอดูดิกูอ่ะเปลี่ยนลุกတော့ခံหาပြီးမဟုတ်လားဟမ်မင်းတို့ကိုလည်းစီးကိုကိုโจစီးบัวชาနေတဲ့កောင်းနေနေပဲမင်းတို့ကောင်းဟမ်တရုတ်နေနဲ့ပေါင်းပြီးတော့อนาชินเนี่ยပေါင်းပြီးတော့ ကိုကျိုးစီးပွားရှာနေတဲ့ကောင်းမယ်ငါတို့ကတော့ဒီလိုပဲဟိုတတ်မှတ်တယ်မင်းတို့မင်းတို့ကိုအင်းယူမှာကြော်ညာထားပြီးမင်းတို့အဲ့ဒီအမိတ်တွေမသိဘူးလားအဲ့ဒီဥပဒေတွေမသိဘူးလားမင်းတို့ကောင်းဒီအနာရှင်နေတဲ့ထိုးထားတဲ့ NCA ပြက်ပြက်သွားပြီလို့ဘယ်လိုစောတော်နေရကြော်ညာထားပြီးပြီလေမင်းတို့မသိဘူးလားအဲ့ဒါဟမ်မင်းတို့ကရင်ထဲမှာအမျိုးမစစ်ကရင်တော့မလုံနဲ့ကွာနော်အမျိုးမစစ်ကရင်တော့မလုံကြနဲ့မင်းတို့ကရင်စောက်တက်ခါကြောက်အောင်တော့မလုံကြနဲ့သူကဘယ်လိုစောတော်နေရ ပြက်ပြက်သားသားကိုကြော်ညာထားပြီးပြီလေဘောကမင်းတို့ဘာတွေဇောင်းထားနေကြလဲအောက်မှာနေပြီးတော့ဟမ်ဟုတ်ကဲ့မင်္ဂလာပါခင်ဗျဒီလိုဇောင်းထားနေရင်မင်းတို့အာနာရှင်နဲ့မင်းတို့နဲ့ဘာဘယ်လိုကွာခြားမှုရှိသလဲဟမ် ကရင်နေတက်ခကြောက်အောင်တော့မလောက်ကနေဗျအခုမလူစေးဖို့လို့လို့ပေါ့ဒါပုံမရိုက်တာပုံမရိုက်တာကရင်နေကိုပုံမရိုက်တဲ့ကြောင်ကြောင်တော့လောက်လာနော်အခုဘယ်သူတက်လဲဒီ NCA ရှင်းနေပြခန္ဓာယုတ်ဘယ်သူတက်လဲဘယ်အဖွဲ့ကိုစားတွေတက်လဲဒီအာနာရှင်ကိုမယုံတော့ဘူးဆိုတာဒီရှင်းနေပြမှာအတိတာဘုံဖြစ်သွားပြီ เนาะဒီအာနာရှင်ကိုမယုံယုံစားလို့မရတော့ဘူးဆိုတာရိုင်းတာမဟုတ်ဘူးဗျာဒီလူကကိုโจအတွက်ဘောသမားနော်ပြောလေအသက်ကြီးရေကိုယ်ရဲ့အသက်ကြီးရေဗျာဒီရွှေကောင်းမြောင်ကြီးอ่ะနော်ဟိုအထဲဟိုအစတဲကဟိုတယောက်လို့လောက်တာလीပါလဲဟိုပါလဲခြာတူးလန်နေရေဆိုတော့ကောင်ရှိတယ်ကော အခုအဲ့ဒီကောင်ကောင်းကောင်းကြီးသိနေပြီခြာတူးလန်လားမလန်လားဆိုတာအခုမင်းနေတာအခုနော်ခြာတူးလန်လားမလန်လားဆိုတာအခုသူတို့ကိုယ်တိုင်သိနေပြီခြာတူးလန်လားမလန်လားမသိဘူးခြာတူးရတူးဝါလန်လာမဟုတ်တော့မငိမ့်မောင်မငိမ့်မောင်ဟင်ခြာတူးလန်ဆိုတာလေ မော်ရီကောင်ပြောချင်တာနော်ဟောနီဟာလာတဲ့ကလာဖို့ဘာအိမ်မကမင်းကြီးလာပြီးဝါခိုးလဲနေခါတိနေအဲ့ရပါဘုနာလေးဟာခါလဲလို့ပို့နေပြီလားဟောစာအဲအန်တီကိုရဲအလောင်းလာ
ပုံစံကိုကြည့်တော့ဟိုတော်ထဲမှာနေပြီးတော့လက်နဲ့ကင်ပြီးတော့တော်ထဲမှာနေပြီးလက်နဲ့ကင်ပြီးတော့ပါလို့လားသူများကိုလက်လျှောက်အနိုင်ကျင့်ပြီးတော့ဗိုလ်ကျဗိုလ်ကျဖို့လုပ်နေတာ မင်းတို့တော်လိုင်းရေးလုပ်နေတာမဟုတ်ဘူးเนาะမင်းတို့တရုတ်နဲ့ပေါင်းတဲ့အာဏာရှင်နဲ့ပေါင်းပြီးတော့ကိုကျိုးရှာနေကြတာဒါတော့မင်းတို့ကောင်းကောင်းသိဖို့လိုတယ်နိုင်ငံအတွက်လွတ်မြောက်ဖို့လုပ်နေကြတာမဟုတ်ဘူး ဟုတ်တယ်ဗျလက်နက်ကင်နာအချိန်ကြာလာတဲ့အမြတော်လိုင်းရေးခရီးကြီးကမပေါ့ဝဲနဲ့နော်ကိုကျိုးရှာတဲ့ဘက်ကိုလိုက်သွားကြတယ်ကျွန်တော်တို့ကတော့အားလုံးလက်ခံတော်လိုင်းရေးလုံနေတဲ့လူမှန်သမျှနော်တော်လိုင်းရေးလုံနေတဲ့လူမှန်သမျှအားလုံးလက်ခံ ဒါမဲ့အချင်းချင်းတော့နောက်ကျတော့ဒါနဲ့မထိုးကြနိုင်ပါဗျာနော်ကျွန်တော်တို့အစိုးရအနေနဲ့ပဲဒါကျွန်တော်တို့ကထောက်ပြရမှာဗျာမထောက်ပြလို့မရဘူးနော်အန်ယူဂျီအစိုးရဝန်ကြီးအဖွဲ့ကြီးနော်ထောက်ပြတာဒါဝေသုံးသက်ပြီးတာသိကျင်လဲသိမသိကျင်လဲမသိနိုင်ပါဗျာနော်ကျွန်တော်တို့ကတော့ဒါသုံးသက်ပိုင်ခွင့်ရှိတယ် ဝန်ကြီးတွေလည်းထုတ်နေတော့လကောင်းပဲကျွန်တော်တို့လက်ရှိ NUG ဥဆောင်တဲ့အစိုးရအဖွဲ့ကိုเนาะပြောသိပြောထိုက်တာတော့ပြောရမှာပဲကျွန်တော်တို့ဘလောက်ပဲပုတ်ကိုရေးတယ်ရေးနေပါစေเนาะဘလောက်ပဲကိုရေးကိုယ်တာကိစ္စတွေ เนาะဟိုတယောက်မျက်နှာချင်းဆိုင်တယောက်ချင်းပြောတော့လကောင်း group ဖွဲ့ပြီးတော့ပြောတော့လကောင်း zoom meeting ဖြစ်ဖြစ်ပြောတော့လကောင်းစကားကိုစင်စင်ချင်းပြောเนาะစကားကိုစင်စင်ချင်းပြောလွတ်ကနေပေါက်ပန်း 40 သွားမပြောလိုက်နဲ့ရင်းနှီးတယ်ဆိုပြီးတော့လွတ်ကနေပေါက်ပန်း 40 ပြောလိုက်တာနဲ့နောက်ကျတော့ဓာတ်နဲ့ထိုးခံရတာပဲ တအားတော့တတိကောင်းကောင်းထားဖို့ကောင်းကောင်းတယ်လို့เนาะကျွန်တော်တို့ကပြောကြကြီးပြောရမှာပဲဒါတတ်ခိုက်နေတာမဟုတ်ဘူးအခုဆိုလူသိရှင်ကြားပေါ်ပြခံရတဲ့အစ်စ်ဆိုတာဒါလမ်းမေးလူစကားလူတယောက်ရဲ့စကားအတုံးနှုံဖြစ်နေပြီဗျ เนาะဒါကိုစင်ကျင်ရမယ်ဗျဝန်ကြီးဖြစ်ပြီးတော့ပေါက်ပန်း 40 မပြောရဘူးဗျဘလောက်ပဲရင်းနှီးတော့လကောင်းအခုဆိုတော့ဒါပထမဆုံးဒါအတွေ့အကြုံရသွားပြီကောင်းကောင်းသင်ငန်းစာရသွားပြီเนาะကောင်းကောင်းသင်ငန်းစာရသွားပြီဒါကိုကောင်းကောင်းစင်ကျင်ရမှာ ဒါနိုင်ငံတော်လှုပ်ဝဲပေါက်ကြားမှုနဲ့တော့ဆိုးနေသေးရဲ့နော်ဒီစကားတွေကတကယ်လို့ဒါဥပမာကျွန်တော်တစ်ခုပြောပြမယ်အာနာရှင်ဘက်ကဖျဲသီးဘက်ကပေါက်ကြွားသွားလို့ရှိရင်အဲ့ဒီလူဘာဖြစ်သွားနိုင်တယ်လဲနော်အဲ့ဒီလူဘာဖြစ်သွားနိုင်လဲဒါကိုနမူနာအဖြစ်နဲ့ပြောပြတာ
อากุศลอีดามาพิจิตรมาพิจิตรอะไรเนี่ยมาพิจิตรมาพิจิตรอะไรใกล้สาลีเปล่าเนาะบลาวรองได้ข่าวจ้าวิโรขมิ้นรู้บลาวที่สาวต้องมาจ้าเลยอ๋อเส้นพิจิตรตัววิตาวุโรกังวศิญญ์นายมา นายเอาหนูดาบเยอะละกูเย็บปัสสาวะไปซะดิเนาะปลาเบคเคมีนุ่มชิชิแต่เพื่อนก็ลูกจ้างแม่ลูกอะขมิ้นรู้กูยังชาวนี่ละเนาะ好多事嘛，好多事，阿公不言了嘛，但我自己讲，他比新年新年也罢，咱们都骂他个，咱们都讨厌来路亚的，他们家都骂伊，他们家都爱听你的，听我的，心没来哟。 จันนโรมาละกันจันนโรบาดาวมาอยู่ด้านหลังเขาบุจันนโรอะขมิ้นรู้กูวันยันเป็นนี่เด้ปีดูเด้กับปีดูเดียวดาวโรค่อยๆจะยาตีเจเจเนี่ยกูว่ามันรู้ละอะไรเพี้ยตัวนั้นเพี้ยตัวบีไปรู้ล้มเลยขมิ้นรู้ ดีสังเกตเลยพ่อมาขมิ้นรู้ไปรู้ตาวงอยู่จ้ำตาวงกันจ้ำเลยตาวมาอยู่ในรอไปดูมาตอนนั้นรักข้ามาพ่อจันนโรว่ารอไปดูพี่ตอนนั้นมาป่าวในรูอารมณ์เลี้ยซาบิดาเลี้ยซาบิดาไปดูไปวายลูกจันนโรมาเจ้า จะน้องเปล่าบิดาเนาะที่โตนายมาที่สาพังวาระแต่อู้อยู่จะน้องกองเปล่าเยอะเลยป้าเจ้าเลยจะน้องมาจะน้องมาตั้งแต่ชาวพาชีจารุจะน้องเปล่าเยอะเลยเนาะแต่ช้าดูจะน้องมาสู้สวยเนาะที่เสียงบัวอายุสุดเลยมาอายุสุดเลยมีอะไรไม่เจอถ้าหูจะน้องเยอะๆสู้สวยเลยเนาะ ตู้เย็บปองเย็บดีกูตาหูเลยบลูเล็กขันยาเลยเราจะนอนเลยสิ่งเราไม่เจ้าเนาะตู้กูตู้ดีแล้วแต่เพื่อนกันดูเนาะแต่เพื่อนกันดูที่อาณาเชงู แต่ที่ผู้เป็นเนี่ยลูกเนี่ยเป้าเลยเนาะอาจารย์ส่งตัวมาสี่โอเคมองไล่แค่เดียวมาบ้างมองไล่แค่เดียวเนี่ยเปล่าตัวไหมเนาะมองไล่แค่อะไรอภิปรายบีเนาะอภิปรายบีมองไล่แค่ปงเจมัว แต่สิ่งที่สุดที่เราบีปลุกมันเลี้ยงลงไม่เอาเนาะสิบวันมาต้องลงไม่ได้แล้วเนี่ยก็ต้องรอเลยสิบวันมาต้องลงไม่ได้บ่งเลี้ยงต้องรอเลยจะน้องเปล่าไม่เปล่าดูการเด็กสังคมกูอ่ะที่ยันตัวลงท่าเลยเนี่ยมาดูการเด็กสังคมกูอ่ะตัดพุ่งลงยามละ ที่ชาสินาบอกเปล่าเนาะตาเรียตุ้ยตุ้ยเล่าไปเถอะตุ้ยตาวมันอยู่เจเน่ปงนั่นอยู่เนี่ย
နော်တတင်းသာရှင်းလင်းပွဲလို့နော်ဟိုပောက်ကြရဟိုတတင်းတွေဝါဒလိုက်ဖြန့်နေတဲ့ကောင်းနေနော်ဒီတတင်းကိုအမျိုးမျိုးပေါ့နော်စကားစောက်ဖာပေးနေတဲ့ဖာတယ်ဖာကောင်းနေကြည့်ရေနော်ဖာတယ်ဖာကောင်းနေကြည့်ရေအဲ့ဒီကောင်းနေကကောင်းကောင်းဟုတ်ကဲ့အခုတို့ကြည့်နော်ဓာမျိုးတွေကဘယ်တော့မှမချပြသင့်တဲ့အရာတွေတကယ်တော်လိုင်းရေးမှာတကယ်တော်လိုင်းရေးမှာပါဝင်နေတယ်ဆိုရင်ဒီဟာတွေကဘလို့မချချပြလို့မသိတဲ့ဟာတွေကိုတော်လိုင်းရေးမှာပါဝင်နေတယ်လို့ခံယူထားတယ်ဆိုရင်ဒီကိစ္စတွေကမချပြသင့်တဲ့ဟာတွေဗျာနော်အခုတော့မဟုတ်ဘူးကိုယ့်ရဲ့ပုံရိပ်ကိုကိုယ့်ရဲ့ကြံသွားတဲ့ပုံရိပ်ကိုဖုံးကျင်တဲ့ဇောနဲ့เนาะကိုထဲကလူကြီးတွေရောလူငယ်တွေရောဘယ်သူမကောင်းကြောင်းတွေရောအကုန်ဖွင့်ချပြရောဒါကလူကောင်းတစ်ယောက်ရဲ့တော်လိုင်းရေးသမားတစ်ယောက်ရဲ့မလုတ်တဲ့မပြောတဲ့အပ်တဲ့ဟာလေခမည်းပုံကြိတ်ခမည်းဖာခြင်းနဲ့ဆိုရင်အခြားနီလန်းနေနဲ့ခမည်းရှာဟိုမအရင်ကိုပြောတာပါเนาะခမည်းပုံကြိတ်ကိုပြည်သူတွေယုံကြည်လာအောင်ခမည်းကပြောတာလေတနေ့ကျရင်ခမည်းကိုဒူးထောက်လာတောင်းမှန်ရမယ်ဆိုတဲ့စကားကိုခမည်းမို့လို့ပြောထွက်တာနော်ခမည်းမို့လို့ပြောထွက်တာခမည်းအခုဟန်ငိမ့်ဦးနဲ့ဆက်သွယ်ထားတဲ့ပြဿနာကိစ္စကိုခမည်းပြည်သူကိုတောင်းမှန်လာပြီလားပြည်သူတွေကိုခမည်းတောင်းမှန်လာပြီလားကျွန်တော်အစအဆုံးခမည်းရဲ့ဥစ္စာကိုကျွန်တော်ဖတ်ပြလို့ရတယ်တိထားတဲ့လူတွေလည်းတိထားတဲ့တဲ့လောက်တိထားပြီးပြီနော်အဲ့ဒါကျွန်တော်ကတော့အဲ့လိုဝါသနာမပါဘူးချပြတာနော်ကျွန်တော်ကတော့အဲ့လိုဝါသနာမပါဘူးတစ္ဆာမဲ့တဲ့အလုပ်ဘယ်တော့မှမလုပ်နဲ့ဒီတော်လိုင်းရေးမှာအဲ့ဒါတစ္ဆာမဲ့ပြီနော်ကိုတော်လိုင်းရေးတမအချင်းချင်းကိုတစ္ဆာဖောက်တာအဲ့ဒါတော်တော့ကောင်းကောင်းသိရမယ်ကဲအဲမွန်လိုက်ခဲ့ပဲကိုတစ်ချက်ဆက်ရအောင်ညာနော်မွန်လိုက်ခဲ့ပဲကိုနော်ကျွန်တော်လိုက်တာပဲမွန်လိုက်ခဲ့ဤမွန်လိုက်ခဲ့ဘုံကျတဲ့ကိစ္စကเออมามีสิงคโปร์ว่าจัดจี้โอပြောမနေねမင်းငေါ့ကိုစိန်ခေါ်ထားတာဝိုင်းမန်ဝမ်းလို့မင်းစိန်ခေါ်ထားတယ်เนาะမင်းငေါ့ကိုစိန်ခေါ်ထားတယ်ဝိုင်းမန်ဝမ်းလို့မင်းပြည်နှမ်းမှာနေတယ်လဲပြောတယ်မင်းကငါလိပ်စာတောင်းနေတယ်မင်းငါဖုံးနံပါတ်တောင်းနေတယ်ဟမ်မင်းငေါ့စိန်ခေါ်ထားတဲ့ကိစ္စမင်းငေါ့တစ်ချက်ရှင်းအဲ့ဒါငါပြည်နှမ်းဆိုတာငါမပြောဘူးမင်းငါ့ကိုစိန်ခေါ်ထားတဲ့ကိစ္စကိုမင်းတစ်ချက်လောက်ရှင်းဟလားရှင်းပြလို့ရမှာလေဟုတ်မုံလိုက်ခက်ဒုက္ခတဲ့စကံဘုံကျဲသွားတာ
non, bon jedwara, di sit puerima, don lumiare bonnet jedwara, wa a colo, tati, tata, si da bibi, dame, di maro, di limo maro, chabiamam, hobu, ay do. Tu no pepo teneniao, pepo ta bibi. No, daria, no, ben papi, da la mensura, do, tu no ben di lebe, no? Mia la cuca, una mountu rega. Hm? Mountu rega, mia wale, mi pina mani, lumi biore, no? Mi pina venia nile. กูอ่ะจนเราว่าปรือว่าตัดเป็ดนี่ล่ะสิ้นอาชีพปรือว่าตัดเป็ดนี่ล่ะอาณาเชียนตัดเป็ดนี่ล่ะล่ะจนเราตาลายไปก็ตัดเป็ดนี่ล่ะล่ะอีจอมปูนี่ก็สร้างเราจนเราบ้านเดียวบ้านเดียวเสร็จใจตลอดเสร็จ ยาเลยบ้าจ้าเลยตุลูอายุน้อยมาจ้าเลยจันโอ้บ้ามีอยู่ถ้าบ่ได้ก็จะเนาะจันโอ้เสียละสิเย่จันโอ้เปลี่ยนเปลี่ยวอะไรเนี่ยตุลูมาตัวที่ใครมาโซลูจันโอ้บ้ามาเปลี่ยนมาเปลี่ยว Saya nak suruh tu ni ni saya mampu lula. Jangan saya nak suruh, jangan logo, jangan lo yang dulu sama tarik logo jangan saya lah, no, jangan lo cincin saya u, mahu, jangan lo mahu saya u lula mahu, jangan lo saya, ayuh kai kau ni, sekui ni. Lobby long ni deh, yoga lobby kau ni, jangan saya deh. Cik ni deh. Yang ni cik ni jangan lu, cik ni lu, jangan lu, betul mana saya deh. Ya, mai wei le jumpa biar mana ni, mahu suruh dia kau. Namun boleh saya dah ngap yang saya luar ni, baru saya luar yang amle. Bercakap saya saya luar ni dah biar. Eh ngap mah orang cik ye. Saya ni amal luar dia luar macam saya dah. Masih ayuh lo masih nak kuah, no? Ayuh lo, anak siapa tak biar ni dah la, jangan lo bega, orang ini bega tak biar ni dah la, ah, di jasin lah, no? Di lawan biar me, di jasin lah. Anak siapa jangan jangan lo tak biar biar ni dah la. Tahu lo kau kau bebas di bulan ni, no? Okay, bapak, aduh itu dong, biar bapak cinta wayi ni, makau no, alai nari, kau, ni kau mohon maju. Tadi ni tiga ni lah, tiga orang suruh, biar bila, no? Alam cium cium mai.